ကျွန်တော်ဒီသင်ကန်းစာမှာတော့ Manowar Tribe ကိုပြောပြပါမှာဖြစ်ပါတယ်ဒီပထမဆုံးအနေနဲ့ပေါ့နော်ဒီမှာ connection mini ကိုလိုတယ် network mini ကိုလိုတယ်ပြီးလို့ရှင်folder တစ်ခု share ပေးထားဖို့လိုမယ်ကျွန်တော်တို့ဒီ Manowar Drive ပေါ့နော်ဒီ folder လေးကို share ပေးထားတယ်ပြီးလို့ရှင်ကျွန်တော်ဒီဘက်ကနေခေါ်ကြည့်မယ်နော်ပေါ့နော်ရှင်းသင်ခန်းစာဆိုရင် 192.168.1.1 အဲ့တော့ကျွန်တော်ဒီမှာတွေ့တယ်ဆိုရင် right click water အဲ့တော့ကျွန်တော်မြေကြီးချနှက်တဲ့ letter တစ်ခုထားပြီးအောင်ခဲ့မှာရှင်းပြထားလိုက်မယ်ဒီမှာโอเค finish มายาวไว้ก็ไอ้ส่วนนี้จะเปลี่ยนไปเนี่ยมาเปลี่ยนจริงเลยส่วน Windows E ปะเนาะส่วนนี้จะดีมายาวไว้จะเราแชร์ไปได้ปะขอบคุณเจ้าทุกท่านมาก